စီးချိုသွေးချိုရှိလို့ကိုခန့်အားနဲ့မှမပူပါနဲ့ဂလူဆာနာမှာပါဝင်တဲ့အာဟာရတံများကကိုခန့်အားကောင်းအောင်ကူညီပေးပါတယ်ဂလူဆာနာကိုနေ့စဉ်2ချိန်ပုံမှန်တောက်ပါဂလူဆာနာနဲ့စီးချိုသွေးချိုထိန်းချင်ရင်ကျန်းမာအောင်နေပါ 70p တံများမင်္ဂလာပါခင်ဗျာအခုတော့လေကိုဗစ်နဲ့ပြောလာကြတဲ့ခါမှာနှစ်သက်ကူပွေးရလဲရောက်လာပြီရောက်လာတဲ့ခါကျတော့ပထမတော့ကျွန်တော်တို့နိုင်ငံမှာဒီအင်အားကံပေါင်ပေါ့ဗျာအင်အားကံပေါင်ကိုစီပင်သာယာနေပြီးတော့ဒီခွင့်ပြုပြီးတော့ကိုဗစ်စီးကမ်းနဲ့အညီပျော်ရွှင်ရမယ်ဆိုပြီးတော့ဒီသတင်းကိုဒီအများကြီးရဝေဖန်လိုက်တော့အခုတော့နောက်ဆုံးအဆင့်တော့တားမြစ်လိုက်ပြီပေါ့ဗျာတားမြစ်လိုက်ကနေ21ရက်မနေ့ကစပြီးတော့နော်21ရက်ကနေစပြီးတော့31ရက်နေ့အထိကိုကျွန်တော်ဒီအင်အားကံပေါင်မဟာဗန္ဓုလပန်းချံအကုန်ပြန်ပန်းချံမှန်သမျှအကုန်ပိတ်ဆိုတာမျိုးလှုပ်လာပါပေါ့နော်မှန်ပါတယ်ကျွန်တော်ကကိုဗစ်မှာလူအားအနည်းဆုံးကျွန်တော်တို့တို့ရဲ့အပြုအမူကဘာလဲလို့မင်း social distancing နဲ့ကျွန်တော် mask ကိုတက်ခိုင်းတာလွယ်တော့တော်တော်များများလဲခုနသွေရှင်ကြီးမှုတရက်အလေးနဲ့တော်တော်တက်လာကြပြီ။တော့မတက်တာလေးရှိပြီမယ်လဲအများစုက mask တွေ face shield တွေတက်လာကြတယ်။လူတိုင်းရဲ့အိတ်ကတ်ထဲမှာကျွန်တော်တို့ hand sanitizer လေးတွေရှိနေကြပြီ။ရက်တန်လေးနဲ့ပုတ်နေကြတာเนาะဒါတော်တော်ကြီးကိုကျွန်တော်တို့ပြောင်းလဲသွားကြတာ။ပြောင်းလဲသွားကြတဲ့အခါကျတော့မပြောင်းလဲပဲနဲ့ကြံသွားခဲ့တာကတော့အဲဒီတော့ခက်ခဲပြီးလိုက်နာရမယ့်ကိစ္စအဲဒီ social distancing လို့ခေါ်တဲ့တယောက်နဲ့တယောက်ကျွန်တော်တို့ physical distance ပေါ့နော်လူချင်းခွာလိုက်ကြရတာအဲတော့ covid ကရောဂါပိုးကအများလည်းသိကြပြီးတဲ့အတိုင်းကျွန်တော်စကားပြောလိုက်လို့ရှိရင်ဒီအမုံမွားလေးကနေပြီးတော့2မီတာပေါ့6ပေအတွင်းမှာထိုင်နေတဲ့လူသူကျွန်တော်နဲ့တွေ့ထိနေတဲ့လူကိုသူပဲသူကရှူလိုက်ရှိုက်လိုက်ရင်ဝင်သွားနိုင်တယ်ဒီအမုံလေးတွေကအပေါင်းအရင်ပြောလေလေပြီးတော့အမုံတွေကထွက်လေလေဆိုတော့ကျွန်တော်တို့ကကိုယ်နဲ့မသိရလူကိုယ်အိမ်သားမဟုတ်တဲ့လူတွေအပြင်ထွက်ပြီဆိုရင်တော့အဲ့ဒီလူတွေကျွန်တော်တို့မသိရလူတွေအဲ့ဒီလူတွေမှာသူတို့နဲ့သူတို့ထိစပ်မှုတွေရှိနိုင်တာတို့ကြောင့်အားလုံးကိုကျွန်တော်ကကိုယ်ကိုယ်တိုင်လည်းမတ်ဆက်တက်ထားတယ်သူတို့တက်ထားတယ်ဒါတော့မှသူတို့နဲ့အတက်နိုင်ဆုံး6ပေလောက်ခွာနေရမယ်ဒါပေမဲ့အဲ့ဒီဟာကိုကျွန်တော်တို့ဈေးတွေထဲမှာနေတိုင်းတွေ့လိုက်တဲ့လူတွေပြောကြတယ်အာပူးကတ်နေတာပဲဒီကြားထဲမှာအချို့သောနိုင်ငံတော်ကလုပ်တဲ့အခမ်းအနားတွေတောင်မှမတ်ဆော့တက်ထားပါရဲ့လူရေပုကတ်နေရလဲတွေ့ရတယ်တို့တို့တို့အတွက်ကိုကျွန်တော်တို့ဂုံပြူချင်းပြင်းတဲ့လက်မှတ်ပေးတာတွေဘွဲ့စိပေးတာတွေเนาะအဲဘယ်အဖွဲ့ကြီးကဘယ်လူကိုဘွဲ့စိပေးလိုက်လို့ရှိရင်လူကကတ်သွားပါအောင်6ပေတော့ခွာလို့မရအဝေးကနေကျွန်တော်ကလှမ်းပြီးတော့အဝေးကနေလှမ်းပေးရင်တော့ပစ္စည်းကိရိယာတစ်ခုနဲ့လှမ်းပြီးတော့ဒုံးနဲ့ချိန်ပြီးပေးရမလို့ဖြစ်တာပေါ့เนาะအဲ့တော့ physical distancing တယောက်နဲ့တယောက်ထိတွေ့ဖို့အတွက်ကတော်တော်ကိုကျွန်တော်လိုက်နာခက်တဲ့အရာဖြစ်တယ်အဲ့ဒီအရာတွေအဲ့လိုပဲစူးစမ်းပြီးတော့လူကြီးကြီးကလိုက်နာပြရတဲ့ထိုင်ခုံတွေကို6ပေခွာအခါနာတစ်ခုလုပ်မယ်ဆိုတာမျိုးတွေလုပ်ပြီးပြန်လဲရထဲရထဲမှာအဲ့ဒီကူလာ physical distancing လုပ်ဖို့တော့ကိုလိုက်နာဖို့လဲခက်ကြတယ်ဒါကြောင့်လဲကျွန်တော်ရွေးကောက်ပွဲကာလပြီးတဲ့အခါမှာအောင်ပွဲခံတဲ့ကားတွေနဲ့ဟာ mask တော့တက်တာလည်းရှိရမတက်တာဆိုင်ကယ်ခွာစီးနေရတယ်เนาะကားပေါ်မှာပြုတ်သိမ့်နေရပဲဒီကနေပြီးတော့အခုအဲ့ဒီကနေ covid တွေကျွန်တော်တို့ပို့ပြီးများပြားတာလဲတွေ့ရတာပေါ့အဲ့လိုပဲကျွန်တော်ကဒါကဒီလူတွေလူချင်းထိကတ်တာတွေကိုပြောကြတာအချို့ကြတော့လေဒီသွားရင်းလာရင်းနဲ့အလုတ်ဆက်အလုတ်ုံဆက်ယုံမှာအချိန်တော့မတ်စတာထားပါတယ်အလုတ်ဌာနတွေကလည်းခွဲထားပါတယ်ဒါပေမဲ့ထမင်းစားတဲ့အချိန်မှာအတူတူပေါင်းစားတော့အဲ့ပါဇက်တွေကဟာစကားတွေကပြောကြဆိုတော့အမုံမွားတွေနဲ့ကျွန်တော်ဝင်ပြီးတော့အဲ့ရနေကူးဆက်တာလည်းကျွန်တော်တွေ့လာပါတယ်ဒီကြားထဲမှာအခုမနေ့တနေ့ရပါတော့ကျွန်တော်တို့အင်္ဂလန်နိုင်ငံမှာလန်ဒန်မှာဒီဒီဇင်ဘာဒဲကြမှာနော်ခါတဲ့ case တွေအများကြီးတက်လာတယ်အဲဒီကနလန်ဒန်နဲ့ကန့်ဆိုတဲ့ရန်ကန် UK ရဲ့အရှေ့ပိုင်းဒေသမှာဒီ positive ထွက်တဲ့လူတွေအများကြီးတွေ့အဲ့ဒီလူတွေကစမ်းသပ်လိုက်ပြန်တော့ covid ကတဲ့မျိုးဗီဇာပြောင်းပြန်ပြီးတဲ့တွေ့လာပြန်ဟောအဲ့တော့မျိုးဗီဇာပြောင်းအရင်တော့ကျွန်တော်တို့ဘဘာဘီမှာလည်းမျိုးဗီဇာပြောင်းတာကျွန်တော်တို့ခံပြီးပြီနော် D614G ဆိုတာလေကျွန်တော်တို့ကအပိုင်းတို့ asset လေးတွေနေရာလဲပြီးတော့ယူလိုက်တဲ့အတွက်ကြောင့်အဲ့ဒီ covid ဖြစ်သွားတဲ့မျိုးဗီဇာပြောင်းသွားတဲ့ covid ကဆယ်စကျွန်တော်တို့ပြန်နေပြန်ကူးဆက်မြန်တယ်ဆိုတာကျွန်တော်တို့ပြောဆိုကြတယ်ပြင်းထန်မှုတော့မရှိပေမဲ့ကူးဆက်အရင်မြန်တော့အခုကျွန်တော်တို့အဲ့ဒံကားနေရတာဗမာပြည်မှာအဲ့ဒီအရာတွေတွေ့တော့အရင်ကိုဟိုမျိုးရိုးဗီဇာတစ်ချိန်ပြောင်းထားတဲ့အဲ D614G ဖြစ်သွားတဲ့เนาะအဲအဲ့ဒီပိုးကကျွန်တော်တို့စီမှာအများကြီးပောက်ကွဲပြီးတော့မြို့ပေါင်းစုံကိုကျွန်တော်တို့တွားနေရန်ကုန်ရခိုင်ကနေဝင်လာတဲ့မန္တလေးရခိုင်ကနေရန်ကုန်မန္တလေးအခုအရာဝတီရခိုင်ချင်းပြည်နယ်အတော်များများတွားနေပြီအဲ့တော့ဒါကမျိုးဗီဇာပထမအဦးဆုံးပြောင်းတာဗမာပြည်မှာကျွန်တော်တို့သိတာဟိုအင်္ဂလန်မှာဒုတိယအကြိမ်မျိုးဗီဇာပြောင်းတာအဲ့ဒီကာလမှာပြောင်းနေတယ်ဒါပေမဲ့သူတို့အဖွဲ့တွေကထောင်ထဲချီပြီးတော့ပြောင်းခဲ့တယ်တဲ့အခုပြောင်းတဲ့ပိုးကတစ်ခါပြင်းထန်ပြန်ရောဘာကြောင့်လဲဆိုလန်ဒန်မှာတော်တော်လေးငြိမ်နေတာနေပြီးတော့ဒီပိုင်းမှာ positive 1000ကျော်တွေ့လာတဲ့အခါမှာ
မျိုးဗီဇာလေးလာရေးအဖွဲ့ကကြည့်ရတဲ့ခါကျတော့ပြောင်းပြန်ပြီးမျိုးဗီဇာ80ရာခိုင်နှုန်း90မြန်တယ်လို့ပြောပြန်ပြီအဲအဲ့ဒီတော့အဲ့ဒီချိန်မှာကျွန်တော်တို့ကာကွယ်ဆေးကလည်းထိုးနေပြီအဲဒီကာကွယ်ဆေးတွေကပြောင်းသွားတဲ့မျိုးဗီဇာကိုကျွန်တော်တို့ကာကွယ်နိုင်ရလားဆိုတဲ့မေးခွန်းတွေပေါ်လာအောင်အဲ့တော့ပညာရှင်တွေကပြန်ပြီးရှင်းကြတာပေါ့နော်ကိုဗစ်ပေါ်မှာမျိုးဗီဇာရဲ့ခုန genetic sequence ပေါ့နော်ဂျိအဲ့ဒီမျိုးဗီဇာ sequence ကြီးအများကြီးပဲရှိတယ်တဏျာလေးပြောင်းဝင်နေတော့ကာကွယ်ဆေးစီပထမဆုံးကကျွန်တော်တို့အကုန်လုံးခြုံအောင်ကျွန်တော်တို့ထုတ်ထားတယ်ခုန GD614G လည်းပါတယ်နောက်ထပ်အစ်စ်ပြောင်းသွားတယ်ကျွန်တော်တို့ Y502 လားပါလားနာမည်လေးရှိတယ်ကျွန်တော်အခုကြည့်ပေးမယ်နော်ကျွန်တော်မှတ်တာ N5014 လို့ပြောတယ်ပြောတယ်အဲ့မျိုးဗီဇာပြောင်းသွားတာကိုကျွန်တော်တို့ကနာမည်တော့ပေးထားတယ် VUI 2020/12/01အဲ့တော့2020ခုနှစ်ဒီဇင်ဘာမှာပထမအဦးဆုံးတော့တွေ့သောမျိုးဗီဇာ variant အဲ့တော့ကျွန်တော် variant လို့သုံးတာခါကျတော့မျိုးကွဲအဲ့တော့ VUI ဆိုတာ variant under investigation ကျွန်တော်တို့လူနာတွေကိုစောင့်ကြည့်လူနာကို patient under investigation PUI လို့ကျွန်တော်ပြောတယ် virus ကိုလည်းကျွန်တော်စောင့်ကြည့်နေတယ် virus ကမျိုးကွဲအဲ့တော့ virus မျိုးကွဲကိုစောင့်ကြည့်တာကို VUI လို့ခေါ်တာပေါ့ variant under investigation အဲ့ဒါနံပါတ်ကိုပထမတွေ့လိုက်တဲ့ခါကျတော့2020 ဒီဇင်ဘာမှာ01ပထမဦးဆုံးတော့မျိုးပြောင်းအဲ့ဒါဒီပြန်ထံမှုတော့များတယ်လို့တင်သုံးသပ်နေတယ်ဒါပေမဲ့ကာကွယ်ဆေးပုံမှာတော့မထိခိုက်ဘူးလို့ပြောလာကြတယ်ဘာကြောင့်လဲဆိုလို့ရှိရင်ကာကွယ်ဆေးစီဒီမျိုးဗီဇာ chain ပေါ့နော် messenger RNA chain တစ်ခုလုံးကိုရအောင်လုပ်ထားတော့တဏျာလေးပြောင်းသွားတာနဲ့တော့ဒီကာကွယ်ဆေးမှာမထိရဘူးလို့ပြောလို့မရဘူးပေါ့နော်ဒါပေမဲ့လည်းခဏခဏအဲ့မျိုးဗီဇာတွေကအများကြီးပွားလာရင်ကျွန်တော်တုတ်ကွေး virus မှာမျိုးဗီဇာပြောင်းလာရင်အများမြန်တယ်အများကြီးလည်းဖြစ်လာတဲ့ခါကျရင်တော့ပထမနှစ်ကတည်းထိုးထားတဲ့ကာကွယ်ဆေးစီနောက်နှစ်မှာမျိုးဗီဇာအပြောင်းများတဲ့ virus ကက variant ကိုမနိုင်ဘူးအခုတော့တစ်ချိန်ပဲပြောင်းတာနဲ့ variant တစ်နေရာလည်းပြောင်းတာဖြစ်တဲ့အတွက်ကြောင့်တော့ဆယ်တော့နိုင်တယ်လို့ပညာရှင်တွေကဆုံးဖြတ်ထားတယ်ပြောင်းသွားတာဒီဒီဇင်ဘာမှာမှသူတို့တွေ့တယ်တွေ့တဲ့အခါကျတော့ဒီနာမည်နဲ့ဒီဇင်ဘာနာမည်တက်ပြီးတော့ပြေးလိုက်တာပေါ့နော်အဲ့တော့ကုဆယ်မြန်မယ်ဒီလိုပဲနောက်ထပ် January February မှာထပ်ပြောင်းလာအောင်မလားကျွန်တော်မသိဘူး virus ကသဘောတဘာဝကမျိုးဗီဇာတွေပြောင်းနေတယ်ပြောင်းနေတာအကျဉ်းတစ်ခါတော့ရှိပြီပဲအခုကြီးကြီးကျယ်ကျယ်တွေ့တာပေါ့နော်ဒီ variant ရှောက်ကြည့်ရဲ့အဖွဲ့အင်္ဂလန်ကနေပေါ်ထုတ်လိုက်တာအဲ့ဒါကအင်္ဂလန်နိုင်ငံမှာလောလောဆယ်ခံစားတယ်အဲ့ဒါကြောင့်အင်္ဂလန်နိုင်ငံမှာယနေ့ Boris Johnson ကနေပြီးတော့ Christmas ပွဲတွေ New Year ပွဲတွေပိတ်လိုက်ပြီ London ရဲ့ Christmas ပွဲကြီးကျွန်တော်လုပ်လို့မရတော့ဘူးနော်အဲ့ဒါလူတွေကိုအကုန်လုံးပရမတ်သွားသွား alert ပေါ့နော်သူတို့ကတော့အဆင့်နေတာသွားတယ် tier 1 2 3 4ပေါ့နော် tier ဆိုတာကအဆင့်လေးတတ်မှတ်ထားတာပရမဆင့်ကတော့တာမန် alert ပေါ့နော်ကဲလူလူတွေမင်းတို့ mask တွေတတ်ကြဒါကူးဆက်တတ်တယ်ဒုတိယအဆင့်ကျတော့ high alert လို့ခေါ်တယ်နောက်တတိယအဆင့်ကျတော့ very high alert ပေါ့အရန်ကိုပြင်းထန်လာပြီလူ6ယောက်တဲ့ပုံအိမ်ဝင်လူတွေမဝင်ခံပါနဲ့တော့မင်းတို့လည်းသိမထွက်ပါနဲ့တော့စိုင်ရင်လည်းတချို့တွေထိုင်ဆိုင်ထိုင်နေမရောက်ပါနဲ့တော့ဆိုတဲ့အဆင့်မျိုးနေရာအလိုက်သွားတတ်မှတ်ပြီးတော့ခြေညာလိုက်တယ်အခုနောက်ဆုံး3ရက်နေပြီးတော့အဆင့်4 stay at home အဲ့တော့ကျွန်တော်တို့ Christmas ပွဲတော်ကိုအင်္ဂလန်နိုင်ငံမှာ Wales နဲ့ Scotland နဲ့အပါအဝင် London တို့ Kent တို့နေရာမှာကျွန်တော်တို့လုပ်လို့မရတော့ဘူးသူတို့ရဲ့အမြင်တိုင်းကောင်းတဲ့ပွဲတော်ကြီးနော် London ရဲ့ကျွန်တော်တို့ဒီလိုပဲနေသိကူပွဲတော်ကြီးလို့ကျွန်တော်တို့မလုပ်နိုင်တော့ဘူးအဲ့ဗမာပြည်ရမယ်လေအခုကျွန်တော်ခုနပြောသလိုပေါ့နော်ပထမတော့အင်အားကံပေါင်းကြီးကလူတွေအရန်စီကြတယ်တော်ဒီဗီဒီယိုကုနာပြောတယ်မြို့တော်ခမ်းမအဲဘာဘာလူလာပန်းချံမြေယာပေါင်းစုံမှာလူတွေကဘာပွဲပဲရှိဗမာတွေက2020ကနေ2021ကိုကူးတဲ့2000ညပဲ12နာရီမှာဟာမီရှူမီပါနေပေါ့ပြီးတော့ Happy New Year 2021လို့ဩကြမှာကိုအရန်ကိုလူတွေကမျှော်လင့်နေကြတယ်ဘယ်ကို2019ကနေ20ပြောင်းတော့လဲထိုနည်း၎င်းပဲ2020ကနေ2021ပြောင်းမဲ့ညဟိုဒီဇင်ဘာ31ရက် New Year Eve လို့ခေါ်တာပေါ့ကမ္ဘာပေါ်မှာထင်ရှားတဲ့ New Year Eve Celebration လုပ်တာ New York ဆိုတာအရန်ကိုကျွန်တော်တို့ဗာလေးပြောပြောဟိုကမ္ဘာကျော်အဲ့ဒီပွဲကိုလူတန်းနဲ့ခြေပြီးလာတာနော်တန်းနှစ်တိုင်းနှစ်တိုင်းတန်းနဲ့ခြေရောအချိုးတင်ပြီးတော့လာပြီးတော့ဟိုတယ်တွေ booking လုပ်ပြီးတော့ကမ္ဘာအနှံ့အနေလာတာ New York ကတွေရော New York ကလူတွေရောအဲ့ဒီပွဲကကျွန်တော်တို့ Times Square ဆိုတဲ့အစာဦးကြီးပေါ်နေဘောလုံးကြီးကိုချလိုက်ခါရဲကျွန်တော်တို့20 19 18 countdown လုပ်တာပေါ့ကျွန်တော်တို့ဒီအဲ့ညဘက်ဆန္ဒနာကြီးတိတိမတိုင်ငင်ရနေပြီးတော့စပြီးတော့အာလူတွေကဝိုင်းအော်လူတွေအများကြီးလမ်းမကြီးမှာပြေးချမ်းပြီးတော့ကကြခုံကြပေါ့နော်ဟာမီရှူမီပန်းတွေလည်းဖောက်ပြီးလည်းအမျိုးမျိုးစုံစုံစင်ရင်ထားပြီးတော့လူပေါင်းတသန်းကျော်လောက်တက်ရောက်တဲ့ပွဲကြီးကိုဒီနှစ်လောက်ခွင့်မပေးတော့ဘူးတဲ့
New York မှာဟို1908ခုနှစ်တည်းက20တကယ့်ကိုကျွန်တော်တို့ဒီကဘာပေါ်မှာတော်တော်ကြီးကျယ်တဲ့ New York ပွဲတော်ကြီးကို New York မြို့မှာအဲ့ဘောလုံးကြီးကြတာကိုကဘာလုံးကလည်းကြည့်ရလူတန်းတန်းကတန်းကို10တန်း15တန်းလောက်ရှိတောင်ကြည့်ရလို့ပြောတယ်ဒါတကိုယ်တိုင်လာတဲ့လူကတတန်းကျော်တယ်အဲ့ဒီဘောလုံးပွဲကြီးကိုမလို့ကတော့ New York ကဒီတော်တော်စိတ်ညစ်ကြတာပေါ့ဒီပွဲကိုဒါမှလည်း COVID ကြောင့်တို့နိုင်ငံမှာအဲ့ဒီ COVID ကြီးကြရေးကော်မတီကနေပြီးတော့တို့လူအုပ်စုနဲ့လုပ်ခွင့်မပြုတော့ဘူးဒါပေမဲ့အဲ့ဒါကို virtual ပြောင်းမယ်အဲကျွန်တော်တို့ကလူတွေကိုစိတ်မပြတ်အောင်တို့ခုနကတော့ဒီ online နဲ့သွားမယ်ဆိုတော့ online နဲ့တို့တကယ်ကဘာကျော်အဆိုတော်တွေနော် Jennifer Lopez ဆိုတာတော့လည်းပါအောင်မယ်တို့ရဲ့ performance တွေအဲ့ဒီလူတွေကဒီ Times Square ကိုလာမယ်အရင်တော့မီးကြီးအတိုင်းပဲတို့လှုပ်ထားမယ်ဘောလုံးကြီးနဲ့ကြမယ်ဒါပေမဲ့ပေးတာမရှိဘူးတို့ကမလာခင်အရင်ဆုံး covid test ဆေးရမယ် positive ဖြစ်မှဒီထဲကိုဝင်ရမယ်ဖြောဖြောဖိမဲ့လူတွေကပြီးတော့မှဒီလူတွေကလည်းအကုန်လုံး social distancing face shield တွေမှစေတတ်ထားရမယ်တယောက်တည်းဖြောဖြေတဲ့အပေါ်မှာဆိုရင်တော့ကျွန်တော်ကဒါတွေဖြုတ်လိုက်ပြီးတော့သူကကပြမယ်ဆိုပြမယ်ပေါ့နော်အဲ့တော့အဲခုနကတော့ဟိုကျွန်တော်အဲ့မှာတကယ်ကျမ်းမာရေးရှေ့တန်းတိုက်စစ်ဆင်နေတဲ့ကျမ်းမာရေးလုပ်သားတွေကိုလည်းချီချူဝဲတွေလောက်ကြအောင်ပါအဲ့ဒါကြီးကကဘာအရန်ကိုစိတ်ဝင်စားနေကြပြီတော့ဒီမှာလူတွေမလာရပေမဲ့အရင်လိုပဲကျွန်တော်တို့ TV တွေပါရနေပြတယ်လို့တို့ကအဲ့မှာ performance တွေလုပ်ပြပြီးပြမယ်အထဲမှာတို့က app တွေ mobile app တွေ computer app တွေမှာထီထွင်လိုက်ပြီအဲ့တော့ New York New Year Eve ဆိုတော့ NYE ပေါ့နော် NY New Year Eve ဆိုတော့avatar app တွေထောင်ထွင်လိုက်တော့အဲ့ထဲမှာဝင်မယ်ဆိုရင်ဘာမှပြရလဲဝင်ကြည့်လို့ရဝင်ဘလောက်တိအောင်လုပ်ထားလဲဆိုအဲ့ဒီ Times Square ကြီးကိုကျွန်တော်တို့တက်သွားမယ် virtual နဲ့ကျွန်တော်တို့ကိုယ်တိုင်အဲ့ဒီပေါ်ကြမှာ selfie ဆွဲမယ်ဆိုတာမျိုးတွေတောင်တို့လုတ်ပြီးတော့လူလူတို့ခါလဲတကယ်ကိုကိုယ်တိုင်ရောက်နေသလိုဖြစ်အောင်တို့လုတ်ပေးထားတယ်အဲ့ဒီပေါ်ကနေမှာခုံချအောင်မယ်ခုံချတဲ့ခါမှာအပေါ်မှာမီးရှူးမီးပန်းတွေဖောက်တဲ့အပြင်ကိုမီးလုံမီးအောင်ဆုံးမင်းတွေဟိုနေ့ရောင်စုံပန်းပွားလေးတွေအရွက်ပြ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 ရောင်စုံလေးတွေပန်းအဲ့ဒါအမုံလေးတွေကိုလိုက်ကောက်ရမယ်လိုက်ကောက်နေအောက်ကိုမကြခင်ပေါ့အဲ့ဒါတွေအကောက်ဆုံးအများဆုံးရလို့စုပေးအောင်မယ်ဆိုတာမျိုးတွေအိမ်ကနေထိုင်ပြီးတော့တယ်လီဖုန်းနဲ့နယူးယောက်ကကျွန်တော်တို့1 time 1 1 1 time square နေရာကြီးကိုကျွန်တော်ရောက်သွားအောင်အဲ့ဒီခုနကဒီပွဲတော်လုပ်မဲ့လူပြစီစဉ်နေကြတယ်ဘလောက်ပြာကျွန်တော်တို့ဒါ virtual ကိုတစ်ကဘာလုံးအတွက်တို့လုပ်တော့မယ်အဲ့တော့ဗမာပြည်ရနေလဲကျွန်တော်ဗမာပြည်နဲ့နယူးယောက်ကအချိန်ကွာမှုကတော်တော်လေးဝေးတဲ့ခါကျတော့နယူးယောက်မှာည7:00အချိန်ဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံကနောက်တစ်နေ့မနေ့7:00ကိုဝေးအဲ့တော့ကျွန်တော်တို့ဒီဇင်ဘာ31သူတို့နိုင်ငံမှာည7:00ဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံမှာဇန်နဝါရီ1ရက်မနေ့7:00ခွဲမှာကျွန်တော်တို့နိုင်ငံလည်းဝင်ပြီးတော့ Times Square ရဲ့ကျွန်တော်တို့ဒီဟို New Year Event ကိုကျွန်တော်ဝင်နှွှဲလို့ရတာဒါက New York မှာလုပ်မဲ့ဟာကိုဗမာပြည်ကနေကျွန်တော်ဘလို့ဝင်ဆင်နှွှဲမလဲဆိုတော့အင်အားကောင်ပေါင်းကြီးပိတ်နေတော့ကျွန်တော်တို့အဲ့လိုလုပ်ရမှာပေါ့လေပျော်စရာကြီးသူတို့မှဝင်ပြီးတော့ဒါတခုဒီလိုပဲကမ္ဘာကျော်တဲ့ Australiaနော် harbor bridge ဆိုတာလေမီးရနဲ့အာမီးရဖွင့်ပြီးတော့လောက်တာသူတို့ကလည်းအခု covid ဖြစ်တော့ပိတ်လိုက်ပြီသူတို့လည်းလူတွေမလာတော့ဘူးဒါမဲ့ तू ကညတကောင်မှာသူ9မိနစ်တော့မီးရှူးမီးပန်းနေဖောက်ပြအောင်မယ်တဲ့အဲ့ဒါကိုကျွန်တော်တို့နိုင်ငံလည်းဝင်ပြီးတော့ join လို့ရတယ်အဲ့ဒါသူတို့နိုင်ငံနဲ့ကျွန်တော်နဲ့ကြားပြန်တော့လေကျွန်တော်တို့ရဲ့သူတို့ရဲ့ည7:00ညဟာကျွန်တော်တို့အတွက်ည9:00ခွဲကျွန်တော်တို့ည7:00မရောက်ခင်မှာည9:00ခွဲဆိုရင် Sydney ရဲ့ harbor bridge မှာလုပ်နေတဲ့ကျွန်တော်တို့ဒီ new year ကြီးကိုကျွန်တော်ဝင်ဆွေးနွေးလို့ရတယ်ဒီရနေဒါကကျွန်တော်နိုင်ငံတကာရဲ့ပွဲတွေကျွန်တော်ဒီလိုပဲ Taiwan ဆိုလဲ Taiwan ရဲ့စံတော်ချိန်နဲ့ကျွန်တော်တို့ကဘာကြော်တဲ့ new year event ကြီးတွေပေါ့เนาะအဲ့တော့ social distancing လုပ်တဲ့ခါမှာလူတွေကိုတယောက်နဲ့တယောက်မတွေ့နိုင်ဘူး London ကအခု tier 4ဆိုတဲ့ stay at home အပြတ်လုပ်လိုက်ပြီဆိုတော့ကိုယ့်အိမ်ထဲမှာလူ6ယောက်တဲ့ပို့လို့တော့မရဘူးเนาะကိုယ့်အိမ်ထဲမှာ6ယောက်တဲ့များရင်တခြားအိမ်မှာခွဲနေရမယ်ဆိုတာမျိုးတွေပါတယ် idea 4မှာဒီလိုပဲအတုပကျင်းပရင်တော့လူ30တဲ့ပုံမဖိတ်ရဘူးမင်္ဂလာဆောင်ကျင်းပရင်လူ15ယောက်တဲ့ပုံမဖိတ်ရဘူးဆိုတဲ့ဟာမျိုးတွေတတ်မှတ်ချက်တွေရှိတယ်အဲ့တော့ဆိုတာကအဲ့ဒီလူတွေအကုန်လုံးကလည်း mask တွေတထားမယ် face shield တထားမယ်လက်အိတ်တွေဆွထားမယ်အဲ့ကြအခုလို Christmas ပွဲတော်ကြီးမှာဖိတ်မယ်ဆိုရင်အခု tier 4ဆိုတဲ့ stay at home လုပ်ရတဲ့ကြောင့်အပြင်ကလူဝင်လို့မရတော့ဘူးကိုယ့်အိမ်ကလူ6ယောက်နဲ့လုပ်မယ်အပြင်ကလူနောက်ဆုံးပွဲတော်မလို့ဖွင့်ပြရင်2ယောက်တည်းမရရ2ယောက်ပဲရမယ်အိမ်နေတွဲလို့လို့မရတော့ဘူးအပြင်ထွက်ရင်တော့မှသူတို့အပြင်ထွက်ရင်တော့မှလမ်းမပေါ်မှာ6ယောက်တဲ့ပိုးစုနေရင်ရေးရလာပြီးတော့အတိန်နဲ့ကမဟုတ်ရင်ဒီကောင်တွေခွဲထုတ်တော့မယ်တိန်နဲ့များရင်တော့မှနှစ်စုခွဲနေရမယ်အဲ့လိုမျိုးတွေပေါ့နော်အဲ့တော့သူတို့အင်မတန်ကြက်မှတ်တဲ့ဟိုနေဘာကြောင့်လဲဆိုတော့ကျွန်တော်ခုနပြောလို့ပေါ့ COVID ကမျိုးရိုးဗီဇာအကွဲသွားတွေ့နေပြီ
အဲ့ဒီအကွဲကလန်ဒန်မှာပဲရှိနေသေးတယ်အင်္ဂလန်မှာရှိနေသေးတယ်ကမ္ဘာကိုထွက်မလာသေးဘူးအဲ့ဒီလူတွေထွက်လာရင်ထွက်လာရင်ねသူတို့ကတော့ပထမတော့စပိန်ကလာတာလောက်ဆင်းနောက်တော့အားလုံးပညာရှင်တွေကလာတာလန်ဒန်မှာပဲတွေ့တယ်ရိုးရိုးဗီဇာအကွဲအဲ့တော့အဲ့ဒါတွေကျွန်တော်တို့ဗမာပြည်ရောက်လာမလားပေါ့အရင်တော့တရုတ်ပြည်ကဟာကိုကျွန်တော်တို့ရိုးဗီဇာအကွဲဗမာပြည်မှာတွေ့လာတယ်เนาะ D614G တွေ့လာတော့အခုဆက်တာကျွန်တော်တို့မှာဒုတိယလိုင်းကအဲ့ဒါတွေနဲ့အသေးအတန်ခံလိုက်ရတယ်ယနေ့အထိလဲဒုတိယလိုင်းကငြိမ်နေလို့ပြောလို့မရဘူးမနေ့က9000အောက်ကလေးဆင်းလာတာ982ရောက်ဆိုတာကိုနောက်နေ့ဖြတ်ဖြစ်မလားဆိုတာမသိသေးဘူးအဲ့ဒါကိုကြီးကိုကျွန်တော်တို့က New Year ကိုရန်ကုန်မြို့မှာပွဲတွေလုပ်ပေးလိုက်ရင် Christmas ပွဲ New Year ပွဲလုပ်ပေးလိုက်ရင်တော့ပြည်ထနာတက်လာမှာဆိုတော့ဒီဇင်ဘာ21ကနေ31ထိတော့ပန်းချံပေါင်းစုံပိတ်လို့ပြောတော့တချို့တွေလည်းဝေဖန်လာကြတာပေါ့နော်ပန်းချံနဲ့ဘလို့ပတ်သက်မှာလဲပေါ့ New Year ပွဲကံပေါင်းကိုကံဝင်အင်းအားကံပေါင်းပိတ်တာမှန်တယ်ကျန်တဲ့နေရာတွေပိတ်တာမှန်တယ်ဒါပေမဲ့ဘယ်နဲ့ကြောင့်ပန်းချံလေးတွေအသေးလေးတွေအစားပိတ်ရတာလဲပန်းချံဆိုတာလူတွေအတွက်ဖျော်ဖြေရေးလို့ပြောတော့ကျွန်တော်တို့နိုင်ငံတော်အတိုင်းပင်ခံကတော့အဲ့ဒါတွေကို virtual နဲ့ဖျော်ဖြေရေးတွေလုပ်ပါမယ်တဲ့အဲ့တော့အခုလောစေတက္ကသိုလ်ရာပြည့်ပွဲရဲ့ဖျော်ဖြေရေးတွေလုပ်နေတာတက္ကသိုလ်ရာပြည့်ပွဲလူတွေသွားလိုက်တဲ့ခါကျတော့လဲပြန်ဝေဖန်လာတော့ပိတ်လိုက်ပြန်ကောနော်အဲ့တော့ဆိုတော့ကအဓိကကျွန်တော်ခုနပြောပါလား social distancing ကိုကျွန်တော်တို့နိုင်ငံထဲမှာကဘာမှလည်းထုံနေကြအောင်ပဲအဲ့ဒီကာချာသွသွင်းဖို့ကအင်မတန်အင်မတန်ခက်ခဲနေကြတယ်နော်အဲ့တော့အဲ့ဒီအရာနဲ့ပဲဝေဖန်ခံအဲ့ဒါနဲ့ပဲကျွန်တော်ယောဂါတွေရနေကြတာပေါ့နော်အကောင်းဆုံးကတော့ stay at home တကယ်ပဲနေ social distancing တကယ်လုပ်လို့ရှိရင် covid ကတိတ်မကြရင်ကျွန်တော်တို့ကာကွယ်ဆေးတောင်မဆောင်ရပါဘူးတကယ်တမ်းညင်ကြသွားဖို့ရှိရတယ်ဒါပေမဲ့အဲ့ဒီကာချာကိုမသွသွင်းနိုင်တာအင်မတန်အင်မတန်ခဲရင်တဲ့အလုပ်ကိုအဲ့လိုလူတွေတယောက်နဲ့တယောက် interaction တွေရှိကြတယ်စကားပြောကြတယ်ဆိုကြတယ်ခြင်ကြတယ်တွေ့ကြတယ်ပတ်ကြတယ်ပေါ့နော်အမျိုးမျိုးရှိလာတဲ့ခါကျတော့ဒီ social distancing လောက်ရမှာတော်တော်ကိုကျွန်တော်တို့ထိုးဖောက်မိကြတယ်များတာတော့ယောဂါလည်းဆက်တွေ့နေတော့မယ်အဲ့တော့ social distancing တစ်ခုလုံးကိုကျွန်တော်တို့အခုမှစဖြစ်တာမဟုတ်ဟိုးတော့ကလည်းအဲ့လိုပဲကျွန်တော်တို့ဟို Spanish flu နဲ့1918 19နဲ့ချိန်ပြီးပြောလိုက်တယ်အဲ့တိုင်းပြောတယ်နောက်ဆုံးတော့အဲ့ဒီတော့ကာကွယ်ဆေးမပေါ်ဘဲနဲ့လူတွေက heart immunity ရပြီးတော့နောက်မှသိတာငြိမ်ကြသွားတယ်လို့ပြောတယ်ဒီ covid ကာလမှာ heart immunity ရဖို့ဆိုတာကနောက်ထပ်နှစ်နှစ်လောက်ဆောင်ရအောင်မယ်အနေထားရှိတယ်လူတွေသေပေးအောင်မယ်အနေထားရှိတော့ဒါလည်းကျွန်တော်ရွေးချယ်လို့မရဘူးအဲ့တော့ကာကွယ်ဆေးနဲ့ကျွန်တော်တို့လိုက်တယ်ကာကွယ်ဆေးပေါ်လာပြီအခုတစ်ခုနှစ်ခုထွက်လာပြီနောက်ထပ်အစင်းသင်းစောင့်နေတဲ့ကာကွယ်ဆေး46ခုရှိတယ်เนาะကျွန်တော်အိန္ဒိယရောတရုတ်ရောတန်ဂိုရီးယားရောအကုန်ပါတယ်ဒီလူတွေကလာပိုင်းအတွင်းမှာတို့ရဲ့ clinical trial တွေ phase 1 2တွေပြီးနေပြီ3တွေတချို့လည်းပြီးတော့မယ်အဲ့လိုတော့ပေါ်ပေါ်လာအောင်မယ်နာမည်ကြီး6ခုလောက်ကတက်လာဖို့ရှိတယ်တရီယာနေမှာနောက်ထပ်လနဲ့ချီပြီးထွက်လာမဲ့ကာကွယ်ဆေးက46ခုလောက်ရှိတော့ကျွန်တော်ဘက်ကရွေးစရာတော့အများကြီးပဲပေါ့နော်ဒါပေမဲ့အဲ့ဒီကာလမှာပဲပွဲတော်တွေကကျွန်တော်တို့စီနေစောင့်နေတယ်သိလူတိုင်းလူတိုင်းမျောလင်းတဲ့တကဘာသူကဘာသားတိုင်းမျောလင်းတဲ့ခုနခရစ်စမတ်ပွဲတော်နဲ့အဲလူယာပွဲတော်ကြီးရှိနေတယ်အဲ့ဒီကနေထပ်ပြီးတော့ကျွန်တော်တို့တတိယလှိုင်းကြီးမဖြစ်အောင်တော့နိုင်ငံတိုင်းနိုင်ငံတိုင်းကတော့တားကြဆမြဲပါပဲအဲ့တော့ရန်ကုန်မှာလည်းထုံနီးလကောင်းပဲကျွန်တော်လုပ်ကြတဲ့ခါမှာကျွန်တော်တို့အတွက်လွတ်လပ်မှုတွေကိုကျွန်တော်တို့ restrict လုပ်လိုက်တယ်လွတ်လပ်မှုတွေကိုထိန်းသိမ်းလိုက်တယ်ထိန်းချုပ်လိုက်တယ်ဆိုတာကိုခံစားရတာလေးတော့ရှိပါတယ်ဒါပေမဲ့ pandemic ကြီးပေါ့လူတွေသေတာတွေကိုမြင်နေရင်ねကျွန်တော်တို့ဒါဟာမသေရအောင်ကျွန်တော်လုပ်ကြတာမကူအောင်လုပ်ကြတာအဲ့ဒီအတွက်အစားထိုးပေါ့နော် New Year ကိုခုန New York လို့အစားထိုးပေးနိုင်သိကောင်းတာပေါ့နော် New York မှာ Times Square ကြီးရဟာမျိုးကျွန်တော်တို့နိုင်ငံမှာတော့တိတ်ကြီးကြီးကြီးအုပ်စုလိုက်ပဲအစိုးရဦးဆောင်ပြီးတော့လုပ်ပေးတဲ့ New Year 2020ကနေ2021ပြောင်းတဲ့ပွဲမျိုးကတော့အရင်တော့အသိမရှိခဲ့ဘူးပေါ့နော်ဒါမျိုးဒီနှစ်မှာထူးထူးခြားခြားเนาะအဲ့လိုမျိုးလုပ်ပြင်ကောင်းမလားပေါ့စဉ်းစားတာပေါ့လူတွေရဲ့ဟိုကိုဗစ်ကိုဖျော်ဖြေရေးတွေမကတော့ဘူးသူတို့ရဲ့ပြန်လဲရှင်သန်ရေးတွေပါပါလာအောင်အခုဒီရော့မှာအဆိုတော်ကဘာကျော်အဆိုတော်တယောက်ကဆိုမဲ့တခြင်းက I will survive တဲ့ငါရှင်သန်နိုးထလာတယ်ဆိုတာမျိုးတွေလူတွေကိုအားပေးမဲ့တခြင်းတွေလူတွေကိုကိုဗစ်ကနေပြီးတော့ချီးမြှောက်မဲ့တခြင်းတွေ performance တွေကဘာကျော်အဆိုတော်ကြီးရဲ့ pop star တွေကိုယ်လုံးဆိုရတီးကြခတ်ကြပြီးတော့ကိုဗစ်စီးကနဲ့အညီလောက်ကြမှာဒါတွေကိုကျွန်တော်တို့ဒီကနေလှမ်းပြီးတော့ကြည့်နေတဲ့အကြောင်းကျွန်တော်သတင်းလေးပေးလိုက်တာပေါ့နော်အခုတည်းက Google Play Store မှာပဲဖြစ်ဖြစ် NYE ဆိုတာ New Year Eve ပေါ့နော်အဲ့တော့ Virtual New Year Eve VNYE ဆိုတာလေး install လုပ်ပြီးတော့စကူရဲ့နေမှာစပြီး install လုပ်လို့ရနေပြီအဲ့ဒါကိုကျွန်တော်တို့ဝင်ပါလို့ရနေပြီတချို့တွေကတော်တော်များများ free တွေအဲ့ဒီမှာစုပေးပါတယ်လဲပါတယ်ကျွန်တော်ခုနပြောလို့ပေါ့ကတ် Times Square ရဲ့အပေါ်ဒက်ကိုတက်သွားနိုင်တယ်အပေါ်ကနေခုံချလာနိုင်တယ်ဘောလုံးကြီးကိုလိုက်ဖမ်းနိုင်တယ်ပါပေါ်ပေါ်ကျွန်တော်တို့ကြွေကျလာတဲ့ရွှေမုံငွေမုံလေးတွေကိုလိုက်ပြီးတော့အများကြီးယူနိုင်တဲ့လူကိုစုပေးအောင်မယ်ဆိုတာမျိုးတွေလည်းပါသေးတော့ဒါလေးတွေကကျွန်တော်တို့ COVID ရဲ့ခဏတစ်ခေါက်တစ်ခုကိုကျွန်တော်မေ့ပျောက်စရာလေးပေါ့ဗျာမွန်းကျက်နေတာနေရာနေဒီ COVID New Year ကိုအကွက်အင်ရနေလဲကိုပြီးတော့ကိုကွက်အင်ရနေကိုပြီးတော့အချိန်ချင်းကျွန်တော်တို့អော်လို့ရတယ် New York အတွက်ဆိုရှင်နောက်နေ့
ပြီးတော့7နာရီခွဲမှာဝင်ပြီးတော့ Happy New Year 2021 all right man တို့မို့ရှင်ကျွန်တော်တို့အင်က9နာရီဆိုလို့ရှင် Sydney ရဲ့ Sydney ဟိုမှာ Australia Sydney မှာလုံနေတာ7နာရီထိုးပြီးတို့တွေကဝင်ပါလိုက်မယ် Taiwan ဆိုတော့ Taiwan အချိန်နဲ့ပေါ့နော်တခြားကကျွန်တော်တို့ဒီ Rio တို့ဘာတို့မှာလဲ Brazil တို့ဘာလဲကြီးကြဲကြဲလုံနေတာရှိတာပေါ့နော်ကျွန်တော်တို့ဒါလေးတွေကို online ကနည်းနည်းကြည့်ပြီးတော့ငါပဲအချိန်မှာဝင်ပြီးတော့ Happy New Year 2021 all မလဲကိုယ့်နိုင်ငံမှာကြတော့လဲကိုယ့်နိုင်ငံအော်တဲ့အတိုင်းပေါ့ဗျာကိုယ့်ကိုယ့်အင်္ဂလိပ်မှာစုပြီးတော့ဒါပေမဲ့ COVID လည်းမဖြစ်လာအောင်ပြင်ပလူတွေဖိတ်မယ်ဆိုရင်ကိုယ့်မိသားစု6ယောက်နဲ့ဘယ်လိုပြောကြမလဲပေါ့နော်အဲ့တော့ COVID ဒီ social distancing ကသိအရေးကြီးတယ်ပဲလိုက်နာခက်တယ်ဆိုတာလဲကျန်းမာရေးဝန်ထမ်းတွေကနားလည်ထားပါတယ်အဲ့တော့ဒါတွေကိုကျွန်တော်တို့ဗာပြီးပြောအမြန်ဆုံးကျော်လွှားရင်းနဲ့2019မှာစခဲ့တဲ့ COVID 2019ကိုပြောချင်တာ2019မှာစခဲ့တယ်2020ကြီးအခုပြီးပြီကျွန်တော်2021ကိုကူးပြောင်းကြပါတော့မယ်အဲ့တော့ COVID ကို90ရနဲ့20မှာထားခဲ့ပါ21ကိုအသေးပြောက်နေနဲ့ရောဂါအတွေ့အဆုံတွေနဲ့ဒီတစ်ပတ်ကကျွန်တော်တို့ဗမာနိုင်ငံဆိုလွတ်လပ်ရေးပွဲရှာတယ်ဇန်နဝါရီ4ရက်နေ့ကိုနိုင်ငံတော်ကနေကြီးမှုပြီးတော့ကြီးကျယ်တဲ့ virtual ပွဲကြီးတစ်ခုများလုပ်ပေးနိုင်လို့ရှိရင်ကျွန်တော်တို့နိုင်ငံရေးတွေပါပြောင်းလဲသွားတဲ့အနေအထားလေးလွတ်လပ်ရေးအရာသာတွေကျွန်တော်တို့ဒီခုနဟိုဒင်းလေးကိုသင်ခန်းစာယူပြီးတော့ပေါ့နော်တက္ကသိုလ်ရာပြည့်တဲ့ပူကောင်းတဲ့နိုင်ငံတော်ဥဆောင်ကျင်းပတဲ့ virtual event တနိုင်ငံလုံးဝင်ပါနိုင်တဲ့လွတ်လပ်ရေးပွဲတော်ကြီးတိုင်းရင်းသားဘာအောင်ပါဝင်တဲ့လွတ်လပ်ရေးပွဲတော်ကြီးကိုလုပ်ပေးနိုင်ရင်တော့ကျွန်တော်ထင်တယ်လူတွေလည်း covid ကနေထွက်ရလန့်လေးရှာရင်းနဲ့ကာကွယ်ဆေးလည်းစောင့်ရင်းနဲ့ social distancing ကိုလည်းနားလည်ပြီးတော့เนาะအဲ့ဒီဟာမျိုးလေးပျော်ရွှင်နိုင်ကြပါစေလို့ဆုတောင်းရင်းနဲ့ကျွန်တော်ရဲ့ဒီနေ့ covid နဲ့နှစ်သက်ကူ covid နဲ့ social distancing ဆက်ဆက်ပုံလေးတို့ကျွန်တော်ရှင်လင်းဆွေးနွေးခြင်းဖြစ်ပါတယ်ခင်ဗျာအားလုံးသောပုဂ္ဂိုလ်များကိုဗစ်အန်ဒီရဲ့ကပ်ယောဂဘေးကြီးကနေလွတ်ကင်းနိုင်ကြပါစေ